အခွင့်အလမ်းတီဗီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့အင်တာဗျူးမလုပ်ခင်မှာကုမ္ပဏီအကြောင်းလေ့လာနိုင်မဲ့နည်းလမ်းလေးခုကိုပြောပြပေးချင်ပါတယ်အင်တာဗျူးသွားတယ်ဆိုရင်အသင်မလို့ပြင်ဆင်ပါတယ်လေအင်တာဗျူးမသွားခင်ပြင်ဆင်မှုကအလုပ်ရဖို့မရဖို့နဲ့သက်ဆိုင်နေတယ်ဆိုတာအသင်သိပါသလားဒါကြောင့်အင်တာဗျူးမသွားခင်မှာကိုသွားရမယ့်ကုမ္ပဏီအကြောင်းသိရအောင်ဘလို့လေ့လာနိုင်မလဲဆိုတဲ့နည်းလမ်းတွေကိုပြောပြပေးချင်ပါတယ်ဒီအကြောင်းအရာလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်း TV ကို subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်နောက်ထပ်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လေဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်အင်တာဗျူးမလုပ်ခင်မှာကုမ္ပဏီအကြောင်းလေ့လာနိုင်မဲ့နည်းလမ်းလေးခုတွေကမှနံပါတ်1ကတော့ကုမ္ပဏီ website ကိုရှာပြီးတော့လေ့လာပါကုမ္ပဏီအကြောင်းလွယ်လွယ်ကူကူသိနိုင်မဲ့အချက်တစ်ခုကတော့ကုမ္ပဏီ website ကနေလေ့လာတာပါကုမ္ပဏီတော်တော်များများက website တွေရှိလာပါပြီအဲ့ဒီတော့အဲ့ဒီကနေကုမ္ပဏီအကြောင်းကုမ္ပဏီရဲ့စာပုတ်ညွှန်ပြချက်စာရာတွေကိုအကြံပေးလေ့လာနိုင်ပါပါနံပါတ်1ကတော့ social media ကနေရှာပါကုမ္ပဏီကထင်ထားသလို website မရှိဘူးရှိရင်လည်းဘာမှသိပ်ပြီးတင်ထားတာမရှိဘူးဆိုရင် social media တစ်ခုဖြစ်တဲ့ Facebook ကနေရှာလို့ရပါတယ်တချို့ကုမ္ပဏီတွေက social media ကနေသူတို့လုပ်ဆောင်နေတာတွေတင်လေးရှိပါတယ်နံပါတ်3ကတော့လက်ရှိလုပ်နေတဲ့ဝန်ထမ်းတွေကိုမေးပါလက်ရှိလုပ်နေတဲ့သူတွေထဲမှာကိုယ်နဲ့သိတဲ့သူတွေရှိနိုင်ပါတယ်အဲ့ဒီတော့ကုမ္ပဏီအကြောင်းမေးတတ်တဲ့မိဂုံးတွေအကြောင်းနည်းနည်းပါးပါးတီးမိခောက်မိအောင်မေးမြန်းလို့ရပါတယ်နံပါတ်4ကတော့ကိုယ်ရှောက်မဲ့လုပ်ငန်းရဲ့ပြိုင်ဘက်လုပ်ငန်းတွေကိုလည်းသိအောင်လုပ်ပါနောက်တစ်ချက်ကတော့ကိုယ်အင်တာဗျူးသွားလုပ်မဲ့ကုမ္ပဏီရဲ့ပြိုင်ဘက်ကုမ္ပဏီတွေကိုသိအောင်လုပ်ရပါမယ်အောက်တာချက်အားနည်းချက်ကိုအကျန်းဖြင်းသိထားသင်ပါတယ်ဒါကအင်တာဗျူးသူတွေကိုသင်ကိုအထင်ကြီးစေမဲ့အချက်တစ်ခုဖြစ်ပါတယ်အခုပြပြပေးသွားတဲ့အကြောင်းအရာလေးကတော့အင်တာဗျူးမလုပ်ခင်မှာကုမ္ပဏီအကြောင်းလေ့လာနိုင်မဲ့နည်းလမ်းလေးခုကိုပြပြပေးသွားတာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရေအခုပြပြပေးသွားတဲ့အချက်လေးတွေကတော့ကိုသွားရှောက်မဲ့ကုမ္ပဏီရဲ့အကြောင်းလေးကိုနှက်နှက်ဆက်ဆက်ပို့ပြီးတော့သိသွားအောင်တိတိကျကျစုံစမ်းပြီးတော့အင်တာဗျူးကိုအကောင်းဆုံးဖြေနိုင်ကြပါစေနော်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်